Hello, Minglawa. This video liu, channel da desu no. Channel YouTube channel liu, like, subscribe lu bitau. Channel down su cemare. Nada video di jenah tiang lu, kong long liu len ne bitawa. Hello, cizu miai temare. Hello, Minglawa. Channel channel liu ne video, piane cizu mare. Channel ini cium cium api maro. Channel di Facebook page ye, setting jauh mono. Ay setting jauh liu, channel simpia cemare. Ay simpia gen channel biar jenah di tekuk biar jenah. Channel di Facebook. Aku jenar Facebook page manager aku sini tip yang lain, no tip yang lain sudah tu sama. Ia no tu ye page pengen liat di alam pengen liat, no aku sini jero alam mode aku ia no di alam pengen juli ne page manager supaya aku tu yang mana jero aku yang mana tu di luli, no ada mah business su supaya, no. Isinya susu itu biang nafai. Alia jono biang dalam hal itu biasa, no. Anak jono di ni biasa jenaruh jono di Facebook page ya. Setting jauh, no. Asalnya jono ru edit itu dua jauh mac jono ru. Apa mahu tu jono ru Facebook Facebook leh dah uemeh. Tahun time ni jono ru diho. Jenaruh di menu vali deh u, awemeh. Menu vali mama, jenaruh ada mana? Jenaruh ada mana? Pika, poni deh wano, poni mu di mana? Sempat page subiru, jenaruh punggah deh Facebook ye, page kili. Kalau tu suah page sih, mian itu di mama pau. Asal jenaruh ada mana? Di page sura sih, lani deh wun wun bi wano. Lani deh wun cilai pa. Di mana jenaruh tu kurai sih asalro. Ada nama di mana? Ada kulit apa orang? No. Ada kulit apa? Jangan lupa aku hari ni hari saya buat apa? Sama pelik dia buat apa? Hari ni payah setting jam siapa macam lo? Ini kan di jangan lupa Facebook payah setting. Nampak lu yang ni yang siapa? No. Oh, bawa mah? Di kau ni, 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 di kau ni. Biro suai tua. Sweda, sweda, sweda. Biar di mana mo, mo, mo sahaja, bukan? Aiy, mo ni dia, ni. Ni biar aku asal sweda, bukan? Asal sweda, sweda yang kah mana? Ada mana? Jangan lupa di mana? Tadi mana? Setting supir lo, mana? Tua pun dah mula. Aiy, kah tinggal le, jangan lupa setting aku. Pong, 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 pong ni jangan aku biar jangan tu pong ni semua. Yang ini tua liar ni. Nanti aku akan pianto mana? Baik pianto supir lo, jangan lupa aku bawa mana? Tua pun dah mula siapa ni? Jadi atau apa nama ni? Eh, hari atau apa nama ni yang ni beroleh? Jono ru guna ya, mana Facebook page ku, no? Facebook apa ya setting ku, no? Asal jono ru apa dua hari dia guna cilek paham? Tukar aja atau apa? No, tasun jono ru Facebook page setting ku. Asalnya jono permau tu juga jono, jono ru hub posonga ada mana? January ku, no? Jono ru January sura halio jono jenis jenis biasa mana? Jangan lupa ini jangan lupa itu jangan lupa guna bahasa. Jangan lupa ini bahasa sih mulai soalnya jangan lupa cuma pinpo pin page puno pin page. Ini pin page kiri ya. Dah soalnya gua pin page logi dah puno pin page logi dah soalnya jangan lupa cara tercuk posti. Atenya kama jangan lupa pin sovir pin page sovir. Pinpo puno alam mulai tharu ya. Tharu kama jangan lupa bodoh ni mahu tu bodoh ni dah puno. Rau gula apa. Tak jono lobi dah, dah. Anak tu kuah, jero. Ada mana di February pun, ada February. Dah leh dulu, soalan mu February tu thara lain. Tapi February tu biro poma born ya, pun. Anak tu kuah, messenger jero. Anak tu kuah messenger jero. Messenger maksudnya allow people to contact my page privately in messenger. Mana jono di messenger liu. Jadi on time esok no, jenar ru yang page ku, labio sapu lu ya me, soal ru jenar ru di board nun tegai bano, jenar ru di cover nun tegai malah, sama message ru sapu nun tegai malah, esok ni jenar ru, aduh sabtu lu ya bano, degil ru jenar ru di masa jama, ini alih off subiu thala esok no, thala off sub thala esok no, jenar ru ye page ku tu ru sabtu lu miaro, alih tu pura bano, aduh ku allow posts and story sharing to story, bukan? Jadi baru ye
on time as you know that you know Facebook through sorry through last share we are about no allow to shame that however as a general area of talent a comma there you know a page go through last year we are over no animals in general we pay my love you up the rudy chicken and share you know I'll you pay time you are not poor not who are my bashing this way not who are patient visibility the patient visibility are the normal medium published time I want to publish time I don't know pretty cool I do mean you know you know I'm published highlighters and you know pretty cool remember me at all how to go I don't know and I'm now buying to not now you can you're up public again oh yeah I don't know can I tell that chain oh my general the base name you are down the chain you know มาเราเจอเราเทเรมาทุกปีนี้เฉยๆเนาะดูรู้มีเสียงเสียงเนาะจะอันพับลิชออกไปแล้วเปลี่ยนบ่เนาะดิเจอเราไปเน้นเชิงในเด็กเข้ามาเสียงเนาะเชิงบีด้วยเสียงเนาะเชิงเราทีนี้เชิงในเด็กบ่เนาะเชิงเสียงเนาะอันพับลิชออกไปแล้วเปลี่ยนบ่เนาะดิเจ้าหาดีเปลี่ยนนี่เลยเสียงเนาะซาลีบารีโพสต์ไว้ยี่เนี่ยเสียงอันพับลิชออกไปแล้วที่มาพับลิชออกไปแล้วเปลี่ยนลงเลยยาวอะไรนะเจอเราพับลิชบ่เนาะเพจเฟซบุ๊กอะไรที่บ่เนาะทุกคนว่า similar page suggestion เนาะเจอเราที่อะไรอยู่ออนไทม์เลยส่วนเนาะแต่ที่ออนไทม์เลยส่วนเนาะที่ซิมิลาร์เพจส่วนเนาะเจอเราเนี่ยเพจเนี่ยดูเลยว่าเนาะอุ้มอ่ะเจอเราว่าที่บล็อกอะไรส่วนเนี่ยเจอเราบล็อกอะไรอยู่บล็อกอะไรไปที่อยู่ว่าที่มีอะไรใช้ได้ขามาดูเจอเราพอไหมอุ้มอ่ะเจอเราเนี่ยเพจก็ education mano generally the creator kan abo no generally ye blog ti generally di comment ni bo no generally ho creator kan ne soa u ma generally ma kaung ne sa ri generally la po le so yin di ma generally a the tha lo ya bo no ho share de ha ri share de sa ri bo no am ma the tha pi lo di ma save tha me so yin arika page ti ya arika ha ri ya kare ho ho ma mi ya raw bo no a la li ho tu pyo pya pi da ma na lo jnaru wa di ma thu save ni ja sa li ri ho di ma ye ye pi yin a di ma ye pi yin jnaru wa save ho save change so na li ho nei tha lai bo no a so yin a jnaru ho ma kaung ni sa yi bai la le so yin thu tat ma paw raw bo no na di ma filter lou pi da ko wa approve lou pi lai ma da paw ma bo no a la li ho tu pyo pya da ma เออดาบี้เองเจอเรานอกตะคูอ่ะนอกเปลี่ยนตัวบ่มั้ยเออแล้วส่วนที่เจเนอเรลอ่ะเจอเราปี้ตัวอยู่เนาะเจเนอเรลปี้ตัวเองนอกตะคูอ่ะอาบาชื่อมันเพจอินโฟเพจอินโฟก็เจอเราปะวนปะวนเจอเราเพจอินโฟอ่ะเจอเราที่ชื่อเจอเราที่เพจพ่นเนาะอ่ะเจอเราเชิงปี้ตัวดิบ่เนาะเจอเราที่เนมนี่บ่ดิไหนมาเนมนี่ชื่อมั้ยเนมนี่ชื่อมั้ย ในนี่ชื่อมั้ยเจนเรามีแคตตากรีชื่อมั้ยเราเว็บไซต์แท็กให้หน่อยพ่อนํามาแท็กให้หน่อยอีเมลแท็กให้หน่อยบ่เนาะตัวเพจก็แท็กดอทแท็กเนาะเนาะเซตติ้งได้มาแล้วเพราะฉะนั้นเจนเราเพจอินโฟอ่ะรอชื่ออ่ะวิดีโอมาปาไปได้บ่เนาะอ่าเจนเราบิ้วปะรอบ่เนาะตะคูอ่ะเมสเสจจิ้งอ่ะเมสเสจจิ้งนี่แหละโหเจนเราอ่าดิเมสเสจจิ้งส่วนแล้วเจนเราอ่าเจนเราดิเมสเสจจิ้งส่วนแล้วอ่าซาซาซาปุซาซาอยู่บ่เนาะซาดิเจนเราไอ้ก็หาเ
င်အဲ instant reply ဆိုတာရှိမယ်နောက်ပြီးတော့ your instant reply ကျွန်တော်တို့နောက်တစ်ခုက away message ရှိမယ်မြေ question နေမေးတာဖြေတာရှိမယ်ပေါ့နော် auto ဒီကောင်းကျတော့ auto response ဟို auto ဖြေပေးတဲ့ဟာပေါ့နော်အဲဆိုရင်ကျွန်တော်ဒီပထမဆုံးတစ်ခုအနေနဲ့အဲမှာ instant reply လေးကိုကျွန်တော်ကြည့်အောင်မှာမဲအာ instant reply instant reply ကျတော့အာကျွန်တော်တို့ကအစာတွေ auto ပြန်ပေးတာပဲเนาะပြန်ပေးတာပဲပေါ့เนาะဥပမာကျွန်တော်တို့ကကျွန်တော်တို့ရဲ့ဟို page ကိုအာ messenger မှာပေါ့เนาะ messenger မှာသူကနေပြီးတော့ hi လို့ပို့လိုက်တဲ့ဆိုရင်ကျွန်တော်တို့ကဘာပြန်ကျင်တယ်လဲပေါ့เนาะအဲကျွန်တော်တို့ chain ပေးမယ်ဒါလေးဒီမဲ့ဒီအားလေးကိုအာဒီအားလေးကိုဟိုဘက်ဆွဲလိုက်ပေါ့เนาะဖြွင့်ပေးလိုက်ပေါ့เนาะဖြွင့်ပြီးတဲ့အခါမှာကျွန်တော်တို့က auto ဘာစာတွေပြန်ကျင်တယ်လဲဆိုရင်အာဒီအကွက်ကလေးကိုနှိပ်ပေးပါဒီကွက်ကလေးကိုနှိပ်ပြီးရောအဲဒီမှာစာထည့်ပါနော် and do our high thanks for contacting app ကျွန်တော်တို့ page ကိုလာပြီးတော့ဆက်သွင်းလို့ကြောင့်မကျေစုတင်ပါတယ်ပေါ့နော်သူကတော့ရေးအင်္ဂလိပ်လိုရေးပေးထားတာဒါမှမဟုတ်ကျွန်တော်တို့ကမြန်မာလိုပြင်မယ်
ညမာလို့ဘလို့ပြင်မလဲဆိုရင်အဲကျေးဇူးတင်ပါတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့အဲကျွန်တော်တို့ပိတ်ကိုအာလာလာပြီးတော့အာကျိုးဆိုပါတယ်ပေါ့နော်ကျိုးဆိုပါတယ်ပေါ့နော်ကျိုးဆိုပါတယ်ကျေးဇူးတင်ပါတယ်အာဒါမှမဟုတ်ကိုထည့်ခြင်းတဲ့ဟာကိုကျွန်တော်တို့ရေးထည့်ပေါ့နော်အဲကျွန်တော်တို့ပိတ်ကိုအာဆက်ကျွန်တော်တို့ဆက်သွယ်လို့ဒါမှမဟုတ်ရင်ကျွန်တော်တို့ရဲ့ပိတ်ကစီးပွားရေးပိတ်ဖြစ်နေဆိုရင်အလူကြီးမင်းအဲဥမာကျွန်တော်တို့ပိတ်ကနာမည်ကြီးတဲ့ပိတ်ဆိုရင်ကျွန်တော်တို့အကျောညာထည့်ခြင်းလဲဆိုရင်ဒီဖုန်းနံပါတ်ကိုဆက်သွယ်ပေးပါတို့ပါညာတို့အာထပ်ပြီးတော့အာထပ်ပြီးတော့ကျွန်တော်တို့ထည့်လို့ရရပါဘောနော်သူကအော်တိုပြန်ပေးမဲ့ဟာဘောနော်အာဒါပြီးရင်ကျွန်တော်တို့ကအာ save လောက်ထားလိုက်ပါဒီ save ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါသူအလုံးကြီးဒီမှာ239ကျန်လေးရပါဘောနော်အလုံးကြီးဘယ်လောက်ရှိပေးရလဲမသိဘူးနှိပ်ပါအလုံးကြီး250တီးပေးတာပေါ့နော်အလုံးကြီး250တီးထည့်လို့ရတယ်ပေါ့နော်အဲနောက်ပြန်သွားမယ်ဒါကကျတော့ instant reply လေးပေါ့နော် instant reply နောက်တစ်ခုက away message away message ကတော့ကျွန်တော်တို့ဒီ computer နဲ့ပဲအဲညှိလို့အဆင်ပြေမှာပါ away message ကတော့ away message ကတော့အာဥမာကျွန်တော်တို့ page ကိုကျွန်တော်တို့ကမကြည့်နိုင်လို့ဆိုရင်တော့အဲပိတ်ထားလိုက်တဲ့အချိန်မှာပေါ့နော်ပိတ်ထားလိုက်တဲ့အချိန်မှာကျွန်တော်တို့ away ရောက်နေလို့ဆိုလို့သူဖြေပေးမှာပေါ့နော်အဲ့ဒါကကျွန်တော်တို့ကအာနည်းနည်းလေးဖြည့်ပေါ်နည်းနည်းခက်တယ်ပေါ့နော်ဒီကောင်ကွန်ပျူတာနဲ့ပဲချိန်လို့ကောင်းပါဒါတော့မဖြည့်တာကောင်းပါတယ်အဝေးမက်ဆေ့ချ်ကတော့ sorry အဲနောက်တစ်ခုကကျတော့ဘာရှိမလဲဆိုရင်အာကျွန်တော်တို့ဒီ FAQ လို့ခေါ်တဲ့ဟာပေါ့နော်ကျွန်တော်တို့ကျွန်တော်တို့ရဲ့စာတွေအော်တိုပြန်လာတော့မှပဲအဲတချို့စာတွေကျတော့မေခွန်လေးတွေပေါ့လူမေးများတဲ့မေခွန်လေးကိုလည်းဒီမှာဒီ frequent ask question ပေါ့နော်လူတွေခဏခဏမေးတဲ့မေခွန်လေးတွေကိုကျွေးလဲကျွန်တော်တို့ဒီမှာဖြည့်ထားလို့ရတယ်ပေါ့နော်ဥပမာအဲအားလေး on ထားပြီးကျွန်တော်တို့ဒီမှာဖြည့်မယ်အာဖုန်းနံပါတ်လေးတိတ်ခွင့်ရမလားပေါ့နော်အာဖုန်းနံပါတ်ပေးပါဆိုရင်အဲကျွန်တော်တို့ကဒီခါတဲ့save ကျွန်တော်တို့ဒီမှာဖုန်းနံပါတ်ဒီမှာ question ပါเนาะ question sorry ဒါ question ဖုန်းနံပါတ်ပေးပါเนาะဖုန်းနံပါတ်ပေးပါပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ responseအတူကဖုန်းနံပါတ်ပေးပါလို့ပြရတယ်ကျွန်တော်တို့ရဲ့ဖုန်းနံပါတ်လေးတခါတည်းထည့်ထားလိုက်ပါနော်ချက်ချင်းအော်တိုပြန်ပေးလိုက်ပါနော်ဒါအော်တိုသူတို့မင်းနေဂျာမိခွန်လေးတွေပေါ့နော်ဥမာအာကျွန်တော်တို့ကျွန်တော်တို့ဒီနေရာမှာဥမာတစ်ခုပေးချင်တာဒီမှာ save ထားလိုက်ပါနော်ဒါ question တစ်ခုရရပါနော်ဒါ question တစ်ခုရပြီအဲနောက်တစ်ခုအဲကျွန်တော်နောက်တစ်ခု question ထပ်ထည့်ချင်တာအာ question နောက်တစ်ခု question နေအများကြီးထည့်လို့ရမှာဟိုဟိုဘန်နေပါသေးတာပေါ့နော်ဘန်နေမှာဥမာကျွန်တော်တို့ဘန်အကောင့်အဲကျွန်တော်တို့အဲဘန်အကောင့်ဖွင့်ချင်တယ်ပေါ့နော်အကောင့်ဘယ်လိုဖွင့်ရမလဲပေါ့နော်အကောင့်ဘယ်လိုဖွင့်ရမလဲပေါ့နော်အကောင့်ဘယ်လိုဖွင့်ရမလဲဆိုရင်အကောင့်ဘယ်လိုဖွင့်ရမလဲလို့တို့ကမေးလာတယ်မေးခွန်းလေးပေါ့နော်လူတိုင်းတော်များများမေးကြမှာပေါ့နော်ကျွန်တော်တို့ပန်မှာဆိုရင်အဲဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့အဲပဲကျွန်တော်တို့ရဲ့ဖြည့်ပေးလိုက်ပေါ့နော်ဒီကျွန်တော်တို့ယုံလာကျွန်တော်တို့ပန်လာပါဘာကြီးယူခဲ့ပါအညာကြီးယူခဲ့ပါပေါ့နော်အဲမျိုးလေးတွေကျွန်တော်တစ်ခါဖြည့်ထားလို့ရပါနော်မေးခွန်းလေးတွေတချို့လည်းဒီလိုမျိုးလေးတွေတုံးပါလေတချို့ပန်တွေလည်းတုံးပါဘာလို့လဲဆိုကျွန်တော်တို့စာပို့လိုက်တာနဲ့သူတို့အော်တိုတွေချက်ချင်းပြန်တာပေါ့နော်အဲဒါသူတို့ဒီမေးခွန်းတွေကျွန်တော်တို့တစ်ခါထည့်ပေးသားပေါ့နော်ဒီမှာဒီနေရာမှာလည်းသူတို့အများကြီးထည့်ပေးလို့ရပါတော့ဒီညလေးမှာအကောင့်ဘယ်လိုဖွင့်မလဲဘယ်လိုကောင်းဖွင့်မလဲအဲ့ဒါလေးအများကြီးထည့်ပေးထားလို့ရရေးပေးထားလို့ရပါတော့ဒါ FA Q လို့ခေါ်တဲ့ကျွန်တော်တို့ခဏခဏလူတွေမေးကြတဲ့မေးခွန်းလေးတွေပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြပြပေးတာပါအဲဒါပြီးရင်ကျွန်တော်တို့နောက်တစ်ခုထပ်သွားအောင်ဒါပြီးပြီဂျန်တီနောက်တစ်ခုရှိတာသူထပ်ပြီးတော့တည်ကျင်နေဆိုရင်တော့ထပ်ပြီးတော့ထပ်ညှိလို့ရတာတွေကွန်ပျူတာ setting ထဲမှာပဲထပ်ပြီးတော့ management လုပ်လို့ရ manage လုပ်လို့ရပါတော့ဒီနောက်တစ်ခုပြန်သွားမယ်ဒါမှ switching ပြီးသွားပြီအဲနောက်တစ်ခုက notification setting ပေါ့နော် notification setting
notification setting ကို set သွားမယ် notification နဲ့ set သွားမယ် notify ကကျတော့ ဒီ မှာ change လုပ်ရတယ် ကျွန်တော်တို့ page နဲ့ ပတ်သက်ပြီးတော့ sari မန္တမရကို ကျွန်တော်တို့ facebook မှာ facebook မှာ position လာပါတော့ ဒါ facebook မှာ position လာ ဆိုတော့ ထဲထဲဝင်ပြပါ ထဲထဲဝင်ပြီးတော့ ကျွန်တော်တို့ ဒီ မှာ အကုန်လုံး facebook မှာ အဘယ်ဘယ် post လေးတွေကပေါ်ကျင်တာအောင် new page mention လာတာမဟုတ် new message ပေါ်ကျင်တာလား အခုလုံးတော့ဒါလေးပြပြရတယ် new post comment ပေါ်ကျင်တာလား new follower page မှာ follower တက်တာပေါ်ကျင်တာလား page မှာ like လုပ်ကျင်တာ like လုပ်တာပေါ်ကျင်တာလား like လုပ်တာပေါ်ကျင်တာလား အဲဒါမှမဟုတ်ရင် ကျွန်တော်တို့ဒီ new supporter လား ages to post ကျွန်တော်တို့ edit post လုပ်တဲ့ခါမှာကျွန်တော် new sharing for page တဲ့ရဲ့ post ပေါ့နော် လူတွေ share တဲ့ခါမှာ blue share နေရလဲဆိုတော့ Facebook လေးရဲ့ notification ပေါ်ဆုံးမှာပေါ့နော် column ပုံစံမျိုးလေးမှာ la position လာပေါ့နော် ဒါလို့ ဘာမှမ position ဘူးဆိုတော့ ဒီမှာ ရှိပါတယ်ဒီမှာ off ဆိုတာလေးကို နှိပ်ပေးလိုက်ပေါ့နော် ဒီ off ဆိုတဲ့နေရာလေးကို အမှန်ကြီးလေး ချစ်ပေးလိုက်ပေါ့နော် ဒီ အမှန်ကြီးလေးကို ဒီမှာ ချစ်ပေးလိုက် on ထားရင်တော့ ကျွန်တော်တို့ဒီ page ကပတ်သက်တဲ့မြတ် ဟာတွေ ကိုလုံး ဒီမှာ ကျွန်တော်တို့ Facebook ရဲ့ ဒီ bell လေးပေါ့နော် ကျွန်တော်တို့ဒီ column လေးမှာ la ပေါ်နေမှာပေါ့နော် ဒါ Facebook မှာ position လား အဲ့ နောက် တစ်ခုက sa position လား ကျွန်တော်တို့ message box မှာ messenger box messenger မှာ la po position လား ဆိုရင် messenger လေးကို နှိပ်လိုက် နော် position ဆိုရင်တော့ off ထားလိုက်ပါ နော် နောက် တစ်ခုက email ကျွန်တော်တို့ဒီ page နဲ့ပတ်သက်ပြီးတော့ sari အစောက ကျွန်တော်ပြောတဲ့ဒီ like ဒီ photo တွေ share ဒီ အားတွေ အကုန်လုံးက email မှာ ဝင်သေးခြင်း လား ပေါ့ နော် အဲ့ဆိုတော့ email တွေကို နှိပ်ကြည့်လိုက်ပါ ဝင်သေးခြင်းလဲဆိုရင်တော့ on or မဝင်သေးခြင်းဆိုရင် off ထားလိုက်ပါ text message ကကျတော့ phone number ထည့်ထားရင်တော့ ကျွန်တော်တို့ phone မှာ live ပေါ်နေမှာပေါ့နော် ဒါ notification setting လေး နောက်တစ်ခုက အရင်အရေးကြီးတဲ့အားလေး ကျွန်တော်ပြောပြချင်တာ pay rule အကြောင်းပေါ့နော် ကျွန်တော်တို့ Facebook pay rule အကြောင်း pay rule ကကျွန်တော်လေးအရေးပါပါတယ် ကျွန်တော်တို့ဒီ page တစ်ခုလုံး မှာ အရေးအကြီးဆုံး အပိုင်း ပေါ့နော် ကျွန်တော်တို့ Facebook page rule လေးတော့ ကျွန်တော်တို့ ဝင်ကြည့်လိုက်အောင်ပါ အခုလောဆိုတော့ဒီ page ရဲ့ admin က admin ကကျွန်တော်တို့ဒီ အောင်ကျော်မျိုးပေါ့နော် ကျွန်တော်ဥမာဖွင့်ထားတဲ့ဟာလေးပေါ့နော် အဲ့ဒါဆိုရင် ကျွန်တော်ထပ်ပြီးတော့ page admin ထပ် page ရဲ့ page rule ပေါ့နော် နောက်တစ်ခုထပ်ထည့်ကြအောင်နော် add page ပေါ့နော် အဲ့ဒါဆိုရင် ကျွန်တော်တို့ okay ဒါဆိုရင် ကျွန်တော်တို့ password ထည့်ပြီးသွားရင် password လေးကျွန်တော်တို့ရဲ့ facebook password လေးထည့်ပေးရမယ် ထည့်ပြီးကျွန်တော်တို့ ဒီမှာ continue ဆိုတာလေးကို နှိပ်ပေးလိုက် နှိပ်ပြီးရင် လှလှပေါ့နော် လှလှဆိုပြီးစာကြည့်အောင်ပါ လှလှဆိုရှိလား လှလှဆိုရှိတယ် လှလှပေါ့နော် လှလှကိုကျွန်တော်ဗာပေးချင်တာလဲဆိုရင် ဒီကောင်ကဒီမှာ လှလှကိုဗာပေးချင်တာလဲဆိုရင်ဒီမှာ ကျွန်တော်တို့ pay rule pay rule အကြောင်းကျွန်တော်အရင်ဆုံးရှင်းပြချင်တာကဒီ pay rule ဆိုတာဘာလဲဆိုရင် ဒီမှာ ဒါ HTML set ကလေးပေါ့နော် အိုင် ပုံစံမျိုး ဒီ ထားပါတော့ အိုင် ပုံစံမျိုး အားလေးတွေကို ကျွန်တော်တို့ နှိပ်ကြည့်လိုက်ပေါ့နော် ဒီ ကျွန်တော်တို့ ကျွန်တော်တို့ ဗာပေးချင်တာလဲ ဒီမှာ အဲ့မှာ ဗာရှိမလဲဆိုရင် admin အကြောင်းရှိမယ် editor အကြောင်းရှိမယ် moderator အကြောင်းရှိမယ် ပြီးရင် advertiser ရှိမယ် analysis အကြောင်းရှိမယ် ပေါ့နော် အနေအထားကတော့ analysis ပေါ့နော် editor ကကျတော့ ဒီ page တစ်ခုလုံးကို အကုန်လုံး အကုန်လုံး ပိုင်လို့ရ အကုန်လုံး လုပ်လို့ရ လုပ်ချင်လို့ လုပ်လို့ရပါ ပေါ့နော် နောက်တစ်ခုက editor ကကျတော့ သူကကျတော့ ဒီ admin တွေမှာ ခန့်လို့မရတော့ဘူး သူမှာ ကျန်တဲ့ဟာတွေတော့ သူ အကုန်လုံး လုပ်လို့ရ သေးရပဲ ဒါတော့မှ ဒီ editor ကတော့ admin ကတော့ သူ ဖြုတ်လို့မရဘူး သူ နည်းနည်း ရုပ်နှိပ်သွားပါ ပေါ့နော် နောက်တစ်ခုက moderator moderator ကကျတော့ ဒီ page ကို ဒီ page ကို တိတ်ပြီးတော့ သူ ထိတ် ဟော အရင် edit setting တွေ bari ကျွန်တော်တို့ လုပ်လို့မရတော့ ပေါ့နော် ဒီ command တွေတော့ လုပ်လို့ရသေးတယ် command တွေကတော့ delete တွေ bari လုပ်လို့ရသေးတယ် message တွေ bari လည်း तू ဟောဖြစ်လို့ရသေးတယ် view insight တွေကိုလည်း तू ကျွန်တော်တို့ ကြည့်လို့ရသေးတယ် ဒီ page ကြီးရဲ့ ကျွန်တော်တို့ ဒီ performance ပေါ့နော် ဒီ total mood တွေ bari तू အကုန်လုံး ကြည့်လို့ရသေးတယ် နောက်တစ်ခုကကျတော့ ကျွန်တော်တို့ ဒီ advertiser ပေါ့နော် နောက်တစ်ခုကကျတော့ advertiser ကကျတော့ ဒီ ကျွန်တော် ကြော်ညာထည့်တဲ့ ကြော်ညာရှင်တွေ ပေါ့နော် ကြော်ညာလုပ်ငန်းရှင်တွေကိုကျွန်တော် ဒီမှာ advisor ဆိုပြီးတော့ tag ခံထားလို့ရတယ် သူတို့ရဲ့ သူတို့ကဘာလေးကြည့်မလဲဆိုရင် ကျွန်တော်တို့ဒီ SD ad တွေ ကျွန်တော်တို့ဟို
ကျွန်တော်တို့ရဲ့ပေးရူးအကြောင်းပေါ့နော်ကျွန်တော်တို့ပေးရူးမှာအဲ့အဒီဗျူးကြီးလို့ရအင်ဆိုက်ဗျူးပေါ့နော်ဘယ်လိုဘယ်နှစ်ယောက်ပေါ်လာလောက်သွားတယ်မပဲနှစ်ယောက်စီယောက်သွားတယ်အဲ့ဒါသူကြည့်ရမယ်အပြင်ကျွန်တော်တို့ဒီအဲ့အဒီအဒမင်လေးဘာတွေလုပ်နေတယ်ဘာတွေကွန်မန့်တွေပေးလဲသူကြည့်လို့ရတယ်နောက်ဆုံးပေးကကျတော့ဒီ အဲကျွန်တော်တို့ရဲ့ပေရူးအကြောင်းပေါ့နော်ကျွန်တော်တို့ပေရူးမှာအဒမင်တခါရမရှိမယ်အဒီတာရှိမယ်နှစ်သုံးဒီ၅ခုရှိတယ်အဲ၅ခုကိုအဒီမှာကျွန်တော်တို့ပေးလို့ရတယ်ပေါ့နော်ကျွန်တော်တို့ယုံကြည်ရဲ့လူမှာပဲအဒမင်ပေးပါဒါနဲ့လူတွေကိုကျွန်တော်တို့အီတတာဖြစ်ဖြစ်မော်ဒီတာဖြစ်ဖြစ်အဲပေးထားပါတော့နော်အဒမင်အဲ့အနေရှိရပါတော့ဟာလို့ကျွန်တော်တို့ပေကိုသူယူသွားလို့ရတယ်ကျွန်တော်တို့အဒမင်ဖ
ဒါဆိုရင်ကျွန်တော်တို့ကဒါကတည်းကခံပြီးသားပါတော့အဲ့ဒါပြပေးရိုးအကြောင်းကိုအဲကျွန်တော်ပြောပြပေးရဖြစ်ပါတယ်။နောက်တစ်ခုကဒါပေးရိုးပြီးသွားပြီဆိုရင်နောက်တစ်ခုကရှိမလဲဆိုတော့အပေးရှင်အပေးပြပေးအာဒါပေးပေါ့နော်ပြပေးအာဒါပေးကကြတော့ကြည့်အောင်မှာပါရှိမလဲဆိုရင်ကျွန်တော်တို့ပေးကိုလိုက်လောက်ထားလေလို့ကြည့်လို့ရမယ်ကျွန်တော်တို့ပေးကိုလိုက်လောက်ထားတာရှိမယ် people who like this page, a page that like this page, or lure, general page who like it, or she may, general page who like it, or she may, I do, you know, general, and ban people and page, or no, general who ban her, lure, page, you know, to my, you know, you know, general, but who man, ban, time, to, you know, but who man, she, or, did you, or no, and that page, not to go, or she, or, အဲ့တော့ဒီက Instagram တို့ကတော့ကျွန်တော်ပြောတော့အောင်။Instagram တို့မထပြောတော့ဘူး WhatsApp လည်းမပြောတော့ဘူး။အဲ့တော့ဒီကွာအဲ့တော့ဒီကအရေးကြီးတာလေးရှိတယ်။တခုကဘာလဲဆိုရင်ကျွန်တော်တို့ကပေးရှင်းအဆပ်ပို့အင်ဘောက်စ်ပေါ့နော်။အဲ့ဒါလေးကျွန်တော်ပြောပြချင်ပါတယ်။အဲ့ဒါဝင်ကြည့်လိုက်မယ်။ငါကဘာမှမရှိဘူးနော်။ဒီ page support inbox ကကျွန်တော်တို့page name ပြောင်းလဲတဲ့ခါမှာပဲဖြစ်ဖြစ်ငါကျွန်တော်တို့ဒီ monetization ရှောက်တဲ့ခါမှာပဲဖြစ်ဖြစ်ငါကျွန်တော်တို့ page နဲ့ပတ်သက်ပြီးတော့ဟိုကျွန်တော်Facebook တင်စာပို့တဲ့ဟာတွေမှလည်းများဘူး။သူကဒီမှာပြန်စာပြန်ပို့စာပြန်လာတယ်ပေါ့နော်။ဒီမှာစာပြန်လာတယ်ဒီထဲမှာ။အဲဒီဒီထဲမှာစာပြန်လာတယ်ပေါ့နော်။သူကဟိုက page name ချင်းလို့ ဟင်းယူကန်ရှိုးအော်ပပ်ဘလစ်ပို့စ်တက်ဒက်မရှင်ဆိုတော့ကျွန်တော်တို့ကျွန်တော်မန်ရှင်လောက်ထားတဲ့ဟာတွေမှလည်းများဘူးလာပေါ်နေပြပေါ့နော်အဲ့ဒါလေးပါကျွန်တော်တို့မန်ရှင်လောက်ထားတဲ့ဟာမှပို့သေးချင်တော့အော့ဖ်လောက်ထားလိုက်ပေါ့နော်အဲ့နောက်တစ်ခုပါရှင်းမှာဆိုရင်နောက်တစ်ခုအရေးကြီးတယ်ပေါ့နော်ဒါတစ်ခုကကျတော့အပေးရှယ်မန်နေဂျ်မန့် ဟစ်တရီပေါ့နော်ဒီတမိုင်းကြောင့်သူအမြဲတမ်းဒီမှာအပ်ဒေ့လုပ်နေအမြဲတမ်းမြဲနေမှာတက်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ Facebook page setting အကြောင်းပြီးပြီပေါ့နော်တက်ပြီးတော့ဟိုပေးရ setting အကြောင်းကိုထပ်ပြီးသိချင်တယ်ဆိုတော့ကျွန်တော်ကွန်ပျူတာနဲ့တောင်းပါရပါပါကွန်ပျူတာမှာဆိုရင်တော့အကုန်ပါတယ်ပေါ့နော်ကျွန်တော်တို့ဒီ page ကိုနောက်ပိုင်းမှာကျွန်တော်ကွန်ပျူတာနဲ့ရှင်းပြပေးပါမယ်အားအရင်